Sado Sado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. ဒီနေ့လက်ဖက်ချောင်းနဲ့ပြင်နေတယ်လေးလေးရိုးရိုးထည့်လိုက်လက်ဖက်ချောင်းနဲ့ဒီကနေ့ဘုံတော်၃ရက်မြောက်၃ရက်ကုန်ဆုံးပြီ၃ရက် ဒီလိုကြရုံနဲ့တက္ကနမယ်နေခင်းကတရားထိုင်တဲ့အချိန်သာကြရတယ်တဲ့ညနေပိုင်းရောက်သွားတော့လေတက္ကနတော်ရင်ယောဂီတို့၃ရက်အတွင်းအများကြီးသိသွားပြီယောဂီတို့ကိုဘုန်းဘုန်းကအာမခံထားတာထက်ကိုယောဂီတို့အများကြီးသိသွားပြီ လူယောက်ျားမိမ့်မှဘာဖြစ်လို့မရှိတာလေးဆိုတာလေးသိပါပြီ။အဲ့ဒါယောဂီတို့သိဖို့မလွယ်ဘူး။တရားဘယ်လောက်ထိုင်တိုင်အဲ့ဒီအသိဉာဏ်ရဖို့ယောဂီတို့မလွယ်ဘူး။ပယ်ရှင်ကြည့်ကြည့်လူယောက်ျားမိမ့်မှပဲ။တရားအထေတရပုံတဒံကြီးမပြောက်ဘူး။အဲ့ဒါပြောက်အောင်ဖြောက်မယ်ဆိုပြီးတော့အမှုမကြည့်ကြည့်အောင်ရှည်တာ။ အမှုံမွှမ်းမြအောင်ကြည်တာအဲ့ဒီလိုခဏကြည်ပြီးတော့ပျောက်တာကအများကြီးတကယ်ခဏကအဲ့ဒီလိုမဟုတ်ဘူးဒါဆိုရင်ယောဂီတို့လူယောက်ျားမိမ့်မှဘာဖြစ်လို့မရှိတာလဲဘုရားကဝိသကအာနန္ဒာလို့ဘာဖြစ်လို့ခေါ်တာလဲပလင်ပေါ်မှာယုတ်နံလို့ဘာဖြစ်လို့ပြောတာလဲဆိုတဲ့ ဖရာရဲ့သဘောတရားယောဂီတို့သိသွားပြီ။နောက်ပြီးတော့ငါမရှိဘူးဆိုတာလေးသိသွားပြီ။ဘာဖြစ်လို့ငါမရှိတာလေးကိုယ်တဘုံကိုယ်အလိုဖြင့်တစ်ခုမှပြောဆိုလို့မရလို့ထင်ရှုပ်ထားလို့မရလို့ငါမရှိတာပါရောလားလို့ဒါသဘောပေါက်သွားပြီ။ အဲ့ဒီလိုသဘောပေါက်ခြင်းဒီဘာကိုကြည့်လို့ဒုံးလို့မေးရင်တဘာဝတရားကိုမြင်သွားလို့ငါမရှိငါမရှိလို့အတင်းကြီးမှတ်နေတာလေးမဟုတ်ဘူးငါတရားတွေငါမဟုတ်ဘူးငါမဟုတ်ဘူးလို့အတင်းကြီးပြောဆိုနေတာလေးမဟုတ်ဘူးဒီလိုဘာဖြစ်လို့အတိတွေပေါ်လာတာလေဒီတစ်ဖက်ကအိုးလူဆိုတာမြေတည်းရေတည်းမိရလေတည်းဆိုတဲ့ဓာလေးပါမျက်စိနှာနှာခေါင်းရှာကိုနှလုံးဆိုတဲ့ဒီတဘာဝတရား စိတ်ဆိုတဲ့သဘာဝတရားဓာတွေနဲ့ပေါင်းစည်းထားလို့ပုံကိုယ်တရားဝါလို့လောကမှာပြောဆိုခေါ်ဆိုနေကြခြင်းသာဖြစ်ပါယုလားလို့အဲ့ဒီလိုမြင်သွားလို့တစ်ဖက်မှာဘုံတရံကိုကြည့်ရင်တော့လူယောက်ျားမိမ့်မှဒီပါဝင်တဲ့ပစ္စည်းတို့ကိုကြည့်ရင်တော့လူမရှိယောက်ျားမိမ့်မှမရှိလို့အဲ့ဒီလိုကိုစနစ်တကျယောဂီများသိသွားတာ အဲ့ဒီပါဝင်တဲ့ပစ္စည်းတို့ကိုကိုယ်တဘောကိုယ်အလိုဖြင့်တစ်ခုမှ control လုပ်ထားလို့မရ၊ဂါဘင်လုပ်ထားလို့မရ၊အုပ်ချုပ်တမ်းမြစ်လို့မရ၊ပြောဆိုလို့မရတဲ့အတွက်ကြောင့်ငါမဟုတ်ဘူးလို့သိသွားတာ။ဟောလိုကြီးအတင်းကြီးစွတ်စွေးပြီးတော့သိတာမဟုတ်ဘူး။ပြီးတော့အနိစ္စဘလို့အနိစ္စလဲအတင်းကြီးမင်းကအနိစ္စပဲမင်းကအနိစ္စလို့သွေးတာမဟုတ်ဘူး။ တကယ်အနိစ္စကိုမြင်ဖို့တဘာဝတရားကိုမြင်နေကြည့်နေတဲ့တဘာဝတရားကိုသိချာကြည့်ရင်တည်းဒီတဘာဝတရားတို့ဟာတခုမှတည်မြဲခြင်းမရှိပါယောလားဆိုတာကိုယ်ပိုင်ဉာဏ်နဲ့မြင်သွားတာမျက်စိကမြင်သမျှပြည့်ပြောက်ဘာမှအဖတ်မတင်အဲ့ဒါကိုယ်ကိုယ်တိုင်းမြင်သွားတာနာကဘလောက်ပဲကြာကြာနာထေဘာမှမကျင်ခန္ဓာကိုယ်ကြီးဘလောက်ပဲနာတာထုံတာပူတာအေးတာဖြစ်ဖြစ်ဖြစ်တုံးတခဏပြီးတော့ပြောက် ခန္ဓာကိုယ်အထေတရာကြီးကလည်းစက္ကန့်နဲ့ကြည်ရင်လို့ပြောင်းနေတယ်စိတ်ကလည်းဖြစ်သမျှခဏပဲအကုန်ပြည့်ဆိုတော့
ओ जीजा अनैजा बायोला अनैजा को जीभ जीभ हम्यारो ये मांदी हम्यारो निंगुलारे मन्ने म्योडो निंगुलारे निंगुए बे में ढागा लो दलालो में ये मलो बियांबु ढाजियाँ बेड़न दें दगे दो डोकां बयाचे ना ठाउंजा दागे दो बी मलोड़े सेंये डोका जीवा योलालो मिन डाइंजा डाइंटलो दबो बोला ताबियाँ डी सेंये डोका जीगो ने ने ले बियों जीन लोडे से गले पिया पिया डोले बे डंडा गुमेशी बियों गुमेशी डंडा लो मया बियों लो मया रो ओ गांले तकुमा बियोसो डामिये लो मया तलो पिया अरे ठे मामा योगी रोगो अच्छे न्यान्दो न्यान्जेंडे अबोधो यावदा अम्भाव बेठा देशोये भावे बोबो भावे पिये पिये लोभा मद्दे डोंडा फैसे ने ऐराले लंजाऊंले बेठा अरे अगाऊंया शीने ये देंखारू बकान्या बेरोमा मयाकडो देंखारा गो उबका मशुनाइंबु योगनां दमा देंखारा दोंग्यां भेलो ममिये नाइंबु दोंग्यां भेलो ममिये नाइंबु दोंग्या जाओ मने भ्यामा ने ने ले बियो दोंग्या तकारगा गो युलाइडे दोंग्या दी भाने द्वाबीरो दुद्वादले सुरो महायाना अयुने दुद्वारे महायाना अयुगा द्वेखो बीरो युधारा चेंजियां बीरो युधारे अयुग महोंबु चेंजियां बीरो युधारे दोंग्यांगा दम्यो द्वेखो बीरो युधारे दोंग्यांगा दम्यो ऐरीलो नम्यो शी ऐरा वो मने भ्यामा महायाना का योगना बलो युरे थिया वाडा बलो युरे ने ने ले बियो बिया मने भ्यामा भालो बिवा अमलेजरो दिगने ऐरी महायाना जाऊने ने ले बियांची आऊ मा मोलो महालो रो माऊ मयालो योगी रो टिटी ले बिवा दे हो ठेने जी ने माजोलो तीरो दिव्य में डीडी जारो ने ने खेलो मादोय मगाऊ ताबिये देंगारुपे कन्यांगो याबो अटोए देंगारुपे कन्यांगो याबो अटोए दी हम बोला रे योगनांगो जेजिन बजेजिन देने तंदाले संप्याले लोनी बोन्यांदो मयाउडो दलो नई बिंदा निंगुए रे असेंडे बारे में पिचडो योगिरो अबेरो लोले में सो बाजो नाजिनारे नाजिनला रागो ब्याओ मामे सोरे सेने मने में ब्याजिन ले ब्यादो में दावे में नई बिंदा लागो में जाटो मामा मामा में दुई अलो दंचालो निरा मामा बु दुई अलो दंचालो निरा पिचडे दोजा अबोन्यांदो में जाटो ताजा योगी रोग जावे मागो टकारे ये बेचारे जाये लोभा मजाये धोदा मदीये मोहा मदीये ले मोहा याले बाबजे लो ये याले सोरो तो छोटे यारे का शी जाये मजाये लो ये लोभा धोदा ने कानी ने मासो लो रे वामा मलावे डीडे मेलोंले मैं भी मेठाइना ऐरा नई बांबे रे नई बांबा बांबा मगाऊ भे आयों मां मशी बूरे तो रोले भे डी डाइन नई बांबे सो बिलो डी डाइन ले मेठाई अयेंगा ऐरी साउ डांसी रे ऐरी साउ को ये रे सेयान कोरें पम्पों को बेठार पम्पों लोगारो दड़ी बुधान लंचाऊं रे दुबे लोगारो लंचाऊं टकू भयारे तमज़ज्जा दया उगो शिक्षां बिलो लगठार हमें जाओ को भाजे लाई डोले हाउ द लोलो ने दूलो या स्वे ये ठारा महोब बियां ठाउ ठारे बाली गारो हाउ द लोलो भे ऐरा ले लूरेगा ब्रेडा डेगारो म्याजी सियावां उस म्याजे और सियावां जी जाऊं लोग ने था दूले योंग्या मांबो मेलों में कंचा
အဲ့ဒါနဲ့ဟောစီယဝိပညာတကြီးတောင်လောက်တာယုံရမှန်ဖို့ဆိုမျိုးလုံးမှိုက်ခုံချသူကစိတ်ပညာပဲကျွန့်ကျင်တာလေဒီဘက်ကဘာသာတရားပညာကျွန့်ကျင်တာမဟုတ်ဘူးအဲ့ဒီလိုမျိုးလုံးမှိုက်ပြီးတော့ခုံချတာဖြားကြီးပဲဘုံတကာတကာမတ်တွေလည်းအများကြီးပါတယ်အဲ့ဒီလိုခုံချတဲ့အထင်ဆရာဝန်ကြီးနိုင်ငံခြားကဆရာဝန်ကြီးတော့ဘုံဘုရားတော့အများကြီးတော့မပြောတော့ဘူးတဲ့မပြောလိုက်ဘူးတခုတော့ပြောလိုက်မယ်တကယ်မကြီးဖယားသာသနာနဲ့ဂျုံတော့မဆုံးချုံးစေနဲ့တော့အဲ့ဒါပဲမှန်လိုက်တယ်သာသနာနဲ့ဂျုံတော့ဒီဓမ္မတွေကိုဆန့်ကျင်ပြီးတော့ဖြစ်သွားရင်ဆုံးချုံးပြီးနောက်တော့ဘုရားဖယားသာသနာနဲ့တွေ့ဖို့မလွယ်ဘူးတွေ့ပြန်တော့လည်းပဲလူကြီးအောင်ဘယ်နှရောက်နေမှမသိဘူးဒီပတ်ဝန်းကျင်မှာဒီလိုဖြစ်ရတာကကို့အတွက်ဒီဘဝဒီခန္ဓာအခွင့်ကောင်းပဲအဲ့လိုတော့တတိတော့ပေးလိုက်တယ်ဒါကလည်းဖြစ်တတ်တာကိုဖြစ်တတ်တယ်ဒါဖြင့်ယောဂီတို့မသိရင်လေမောဟမသိဘဲလေမှေးနေလို့မရကြည်ရင်လေလောဘမကြည်ရင်လေဒေါသဆိုတော့ပေါ်သမြတ်ကိုသိရမယ်သိပြီးတော့သိပြီးတော့ဒီဟာကိုဘယ်လိုကြည့်ရမလဲဆိုတော့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကိုယ်ပြည့်စည်မဟုတ်သလိုဒီတိုင်းလေးကြည့်ရကိုယ်ပြည့်စည်ဆိုရင်ဒီလိုလေးဖြစ်ရင်ကောင်းမှာပဲဟိုလိုလေးဖြစ်သွားရင်ကောင်းမှာပဲလို့အားပေးခြင်းစိတ်ပေါ်နေအောင်ယခုကအဲ့ဒီလိုကိုအားပေးခြင်းစိတ်ကိုမရှိရဘူးနာလာတဲ့ကိုင်နာလာကိုရှုပြီးဟုတ်ပြီဘာဖြစ်လို့မင်းတရားရှုမှလေကိုယ့်ကိုယ်ကိုပြန်စစ်နာတာပြအောင်လို့ရှုတယ်အဲ့ဒါဆိုမရှုနဲ့ထူနာတာပြဖို့မရှုနဲ့တဲ့ဘာမှကိုမထူတာကိုင်တွေးနေတယ်ကိုင်ဘာအတွက်ရှုမှလဲအတွေးပြအောင်ရှုမယ်ဖယံဒါဆိုရှုမနေနဲ့စကားတွေကမထိုင်ရင်တွေးမနေတော့ဘူးအဲ့ဒါစကားတွေကမထိုင်ရင်နာမနေတော့အနာခံလိုက်ပြန်ပြောင်းလို့လဲအနာခံလိုက်ပြန်ပြောင်းလို့လဲဆိုဘာထူးမှာဘာမှမထူးဘာဖြစ်လို့ရည်ရွယ်ချက်မမှန်လို့နာတာကိုပြောက်နေတာနာတဲ့ပုံစံကို तू မကြိတ်ဘူး तू ကြိတ်တာကမနာပဲနေတာ तू ကြိတ်တာဒါ तू ကြိတ်တာလေ तू ကြိတ်တာကသူကြိုက်တာဆိုတော့သူကြိုက်တာသူလုံးနေတာလေတရားနဲ့တော့မဆိုင်တော့ဘူးသူကြိုက်တယ်ဟာသူလုံးနေတာအဲ့ဒီလိုလေးရှိဒါကြောင့်ယောဂီတို့စာထိတ်မှလေးပါပါတယ်ဝိညာယလောကေအဘိဇာဒေါမနတံလောကေဟောဒီခန္ဓာကိုကြီးမှာအဘိဇာမကြိတ်မကြည်နဲ့တဲ့ sorry အဘိဇာလိုချင်တတ်မဲ့တဲ့လောဘဒေါမနတံမကြိတ်မကြည်နဲ့တဲ့ဒေါသကိုဝိညာယပေဖြောက်ရွဲ့ဣဇတ်တဏီအတိတ်ပေဖြောက်ပြီးတော့အေယအေယုံပါဠိလို grammatical အရပြောရင်ဝိညာယပေဖြောက်ရွဲ့ကာယကာယ ानु ဘတိဝိဟာရတိကာယကိုကာယလို့ရှုဝေဒနာကိုဝေဒနာလို့ရှုစိတ်ဓာတ်ကိုစိတ်ဓာတ်လို့ရှိဓမေတုဓမ္မ ानु ဘတိဝိဟာရတိဓမ္မကိုဓမ္မလို့ရှုတယ်အဲ့ဒါကိုအထာဂရမလေးဘာဖွင့်ထားလဲဆိုတော့ဓာတိဟာကာမိစ္ဆန္ဒနိဝရဏဗျာပါဒနိဝရဏနိဝရဏနှစ်ပါးအဲ့ဒီနှစ်ပါးကိုဆိုခြင်းဖြင့်နောက်ကဌိနမိတ်ဥဒ္ဒကကုဇဝီဇိကိစ္စအယူရမေနိဝရယူအဲ့ဒီလိုဖွင့်ထားတယ်အဲ့ဒါကိုမှတချို့က interpretation ပြန်ကောက်တယ်ဓာတိဇံရပြီးမှရှုရမေလို့ဆိုလိုတာတဲ့အဲ့ဒီလိုလေ interpretation လုပ်ပြန်ဒါပေမဲ့အဲ့ဒီလိုဘယ်လောက်ပဲလောက်လောက်အဲ့ဒါသည်မှားတယ်လို့ဘုံဘုံတို့ကပြန်လည်ကောက်ချက်ချမှားတယ်ဆိုတာတဲ့အဲ့ဒီနီးမဟုတ်ဘူးနဲ့နောက်နီးလေးရှိသေးတယ်ဘုရားရှင်ကအဲ့ရှင်ထိုင်မင်းတဲ့အခါဇံဝင်စားပါလို့မပြောဘဲနဲ့အလင်းကိုကြည့်ပါတဲ့အဲ့ရှင်ထိုင်မင်းမှုကိုပေဖို့အတွက်ပထမဇံဝင်စားပြီးမှတရားထိုင်ပါလို့မပြောဘူးအလင်းတွေကြည့်လိုက်လန်ချောင်းလေဣရိယာပုတ်ပြောင်းလိုက်ဒါမျိုးပဲပြောတယ်ဘမောကသမထဝိပဿနာဆောင်မှရေးထားတယ်ဆိုပါဆိုစိတ်ကလေးအတွေးအာယုံတွေကာမကာမအာယုံတွေများတဲ့အခါမှာဇံဝင်စားပါလို့မပြောဘူးအတုပရှု
ပါဒါဆိုရင်ကိုယူထားတဲ့ဇန်ဒီဟာဒီပထမဇန်ရရမယ်လို့ interpretation လောက်ထားတာဒီပြောရင်လွင်သွားပြီပြောရင်လွင်နေပြီစာတည်းမှာကအဲ့လိုမပြောထားဘူးကမြေဇန္ဒဝါဖြစ်ရင်တဲ့အတုပယူလိုက်တဲ့ဇန်ဝင်စားလို့မပြောဗျာပါဒဆိုရင်မေတ္တာဖို့တဲ့နောက်ပြီးတော့ကိုယ့်ရဲ့ဒီသူတော်ကောင်းတွေကိုပေါင်းသင်ဖို့အသင့်တဲ့နှလုံးသွင်းဖို့အော်ကာမိဇန္ဒဆိုစားတယ်စားတာတောက်တာကစားစင်ချင်းချင်းချင်းစားဖို့အဲ့ဒါပဲသင်ပေးတယ်ဝီဇီကိစ္စအတွက်ဆိုရင်သင်ယူသင်တာလေးတွေကိုသင်ယူထားဖို့ဒါဆိုဝီဇီကိစ္စမဖြစ်တော့ကိုယ်ကိုယ်တိုင်ဆုံးဖြတ်နိုင်တယ်အဲ့ဒါပဲပြောထားတယ်ဒါဆို interpretation ကလွေးနေအတိတ်ပဲကောက်ယူမှုလွေးနေဟိုဘယ်ရှိလောက်ရင်အဲ့ဓာတွေကြည်ရတာဟိုသူများကဖြူစော်လိုက်ဖြူတာမဟုတ်ဘူးသူများကဖြူစော်မေးတယ်လို့ကြည်ရတာဘာဖြစ်တာလဲဘာဖြစ်လို့ဖြူတာလဲဒီလူဒီအတိုင်းယူနေတာကြာပြီမှန်မှန်မသိမှားနေတယ်ဒါဆိုဟုတ်ဤမှန်ဤအဲ့ဓာကိုစစ်ရအဲ့ဓာတွေကိုစနစ်တကျယုတ်တိရှိရှိဝေဖန်သုံးသပ်ပြဘောမဘီအက်ဒီကဒီဖယားမပွင့်ခင်ကလေးကဒီစာတုကြီးတွေကျင့်တဲ့အကျင့်အဲ့ဒီအကျင့်မှမဟိုဗုဒ္ဓဘာသာနဲ့ဆက်စပ်တဲ့အကျင့်တွေဘာတွေရှိသလဲသူတို့ဘာလို့တရားမရတာလဲသူတို့ဘလို့ကျင့်ခဲ့သလဲသူတို့ရဲ့ဝီရိယသူတို့ရဲ့တတိဘလို့ရှိသလဲဖယားပွင့်လာတော့ဒီဘက်မှာဘာတွေများတာသွားလို့ဖယားကဆရာကြီးဖြစ်သွားတာလဲအဲ့ဒီခေခါကအလုံးတန်းတူပဲဖယားဆိုပြီးတော့ပွင့်လာတာနဲ့တလောကလုံးလာပြီးရှိခိုးတာမဟုတ်ဘူးတလောကလုံးတမျိုးလုံးကလာပြီးရှိခိုးနေတာမဟုတ်ဘူးဖယားလည်းမခံတဲ့လူအများကြီးသူစာတို့ကြီးနဲ့သူဖယားနဲ့သူအများကြီးဟောနောက်ပိုင်းတော့ဖယားကသာသနာပြုလိုက်တော့မှပါလာတာဒါတော့ဖယားကိုခင်းနဲ့ပြစ်တဲ့လူတွေအများကြီးကြံသေးတယ်ရှိသမျှတစ်တိုင်းလုံးတစ်ပြေလုံးဖယားကိုဝိုင်းပြီးရှိခိုးတာမဟုတ်ဘူးမြန်မာနိုင်ငံပွင့်ရင်တော့တမျိုးပေါ်ဟောမှမရဘူးယောဂီတို့ဖယားစုလည်းအရင်မပန်ကြနဲ့အဲဂေလုံးနဲ့ပြစ်ခံရတယ်လာတဲ့လမ်းကိုဇုတွေချတာတကောရှိတယ်ဆိုသွားလေအဲ့လောက်ကလောက်ခံရတာဘုံမလို့ဆိုရင်တော့မသွားမနေဟိုဘက်ကပတ်သွားမှာအနာတော့မခံဘူးရှိတာမရှိတာနောက်မှလိုရစဉ်တော့မနာမခံနိုင်ဘူးဒါပြန်ယောဂီတို့ဖျားဆိုပြီးတော့အာတခါတည်းပူဇော်ပတ်သက်တဲ့လူတွေနဲ့ကိုယ့်ရဲ့စိတ်ကူးထေးမှလို့တော့မထင်နဲ့အဲ့ဒါကိုယ့်အနေနဲ့ဆိုရင်တော့ဒါမျိုးရှိတာပေါ့ဒါပေမဲ့သူတို့မှမရှိဘူးဖျားကတော်တော်လေးစင်စင်ရည်ရည်ပြောရင်ဒုက္ခခံပြီးတော့သာသနာပြုခဲ့ရတယ်ယခုခေတ်လာဘုံဘုရောပြုတယ်လို့လွယ်လွယ်ကူကူမဟုတ်ဘူးဘုံဘုရောကတိတိမတိတိသပိုက်စိတ်ထွက်သွားရင်ခေလုံးနဲ့ပြစ်တဲ့လူတော့မရှိဘူးလေအလုံးတော့စွန့်မလောင်းရင်လေအနည်းဆုံးတော့တစားစားတော့ရတယ်လောင်တဲ့လူကလည်းယုတ်ယုတ်တည်တည်ပဲဒီလားရှိရှိမရှိရှိတရားရှိရှိမရှိရှိလောင်နေကြတာပဲဘေဖုံးကြီးမှဓမင်းကမသေးဘူးမြန်မာနိုင်ငံမှာနေချင်းသလိုနေဓမင်းကတော့မသေးဘူးလမ်းဘေးအလူခံနေတဲ့လူလေးလူတဲ့လူကရှိနေတာပဲမတကယ်တော့မလူရဘူးအားပေးရရောက်တယ်လူလိုက်တော့နောက်တကြိမ်နဲ့သူကအလူခံဖို့အဆင်ပြေအဲ့တော့အဲ့ဒီပိဿံလေးပါလေလမ်းဘေးထိုင်နေတာကတချို့ကဖုံးကြီးအစ်စ်မဟုတ်ဘူးဖုံးကြီးတွေကြောင်းထဲမှာအဲ့လိုလေးမလောက်ရတချို့ကဘုန်းကြီးအတုရှိတယ်အဲ့လိုဝတ်နေတာကြာပြီသူကကိုယ့်ဟာကိုဝတ်ထားတာဝတ်တယ်ဆိုတာဆရာသမားတွေနဲ့စနစ်တကျဝတ်ထားတာမဟုတ်ဘူးကိုယ့်ဟာကိုဝတ်ပြီးတော့လမ်းဘေးတွေအလူခံလိုက်ကြောင်လေးမရှိဘူးညံ့အိမ်ရောက်ရင်လူဖြစ်သွားပြီအိမ်ရောက်ရင်လူအဲ့ဒီလိုအယောင်ဆောင်တွေလည်းအများကြီးအဲ့ဒါတွေအဲ့ဒါကြောင့်အဲ့ဒါတွေကြတော့မလူရဘယ်ကြောင့်ကမှအဲ့လိုမျိုးအလူခံတာကိုလက်မခံဘူးအဲ့ဒါကြောင့်တွေးပြီဆိုရင်အဲ့ဒါတွေဟောရတယ်အစ်စ်မဟုတ်ဘူးအတူတယ်အတူတယ်အစ်စ်ကလည်းမလောက်ရဘူးဘယ်ကြောင့်မှမရှိဘူးအဲ့ဒါဘယ်စရာတွေမှလည်းခွင့်မပြုဘူးအဲ့ကြောင့်အဲ့ဒါတွေကိုအားပေးအားမြောက်တော့လူမထည့်ရဘူးလူထည့်ရင်ဒီနေ့တပါးဆိုမလက်ပြတော့ဖြစ်လာတော့ရရတယ်အဖွဲလို့ရင်တောင်းရဖို့မလွယ်ဘူးဟိုဒီမှာအများကြီးရတယ်လူတွေကလည်းလူကြတယ်ဘာမှမသိဘူးတရားကလည်းကြီးတယ်တရာကကြည်ပညာကနေတဲ့အခါကျတော့လူကြတယ်လင်္ကာတောင်ရရမယ်သသိမ်းရရ
ဆိုတော့နောက်တစ်ပါးကတွေ့တယ်ဟာသိန်းတောင်ရရငါလောက်လောက်နဲ့တောင်းမရငါလည်းဘုန်းကြီးဝတ်မယ်ဆိုဝတ်ရုံဘုန်းကြီးဝတ်မယ်ဆိုဝတ်ရုံအဲ့ဒါကြောင့်သာသနာ့ဝတ်တာစောင့်ရှောက်တဲ့အနေနဲ့အဲ့ဒါတွေမလှူရဘုန်းကြီးလည်းအစ်စ်မဟုတ်ဘူးအဲ့ဒါတွေကနောက်မျက်စိစိတ်ကူးဖို့ဟိုအဖို့တကယ်ဘုန်းကြီးစိတ်ကသူ့ဟာသူကံလေဒီတိုင်းပဲနေတယ်အဲ့ဒါတွေရှောက်မလို့ဘူးဒီလောက်ခက်ခင်လည်းသူ့ပတ်ဝန်းကျင်တက္ကရာကမတိကအလုံးစီစဉ်ပေးကြတယ်လှုပ်ပေးကြတယ်ဒီလောက်တော့အခုခေတ်မှာမခက်ခဲ့ဘူးအလကားမျက်စိခွေးနေတဲ့နေရာတွေအများကြီးဇကိုင်းဖက်မှာဆိုတော့ဟိုမှာခွေးနေတဲ့နေရာတွေအများကြီးဘုန်းကြီးအတွက်အလကားတွေအများကြီးမျက်စိခွေးမလားရှည်ထားပိုက်မလားအများကြီးပဲဒါဖြင့်ယောဂီတို့ငခုပြောနေတဲ့လမ်းကြောင်းတော့ပြောင်းသွားဆိုတော့အဓိကတော့ဒီဖြစ်ပေါ်လာတဲ့သဘောကိုလောဘဒေါသနဲ့မကြည်ဖို့အဲ့ဒါကိုဆိုလိုတာဖြစ်ပေါ်လာတဲ့သဘောကိုလောဘဒေါသနဲ့ကြည်ဖန်များရင်ကြည်ဖန်များရင် तू ကအဲ့ဒီမှာအကျင့်ပန်းပန်းသွားတတ်တယ်ညခုယောဂီတို့ဘုန်းဘုရားပြောထားပြီဒီလိုဒီလိုမလုပ်နဲ့ဒါပေမဲ့ကြည်နေကြဆိုရင်အဲ့ဒီနာရောက်ရင်နာလာပြီငါတားကြီးရှုလိုက်အောင်မေကိုယ့်ရဲ့ရှုတာမှန်တယ်ရှုလေရှုရမယ်ဒါပေမဲ့ရည်ရွယ်ချက်ကကိုယ့်ကိုပြန်မိရတယ်မင်းဘာဖြစ်လို့ရှုမှလဲအနာပြောက်ရှင်လို့ဒါဆိုမင်းမဟုတ်သေးဘူးအနာပြောက်ရှင်လို့ရှုတာမဖြစ်စင်းနဲ့တဘာဝကိုမြင်ကျင်လို့ရှုတာပဲဖြစ်ပါကိုယ့်ကိုကိုပြန်ပြောရအကျင့်ပါနေရင်လည်းအဲ့ဒီကိုပါပါသွားတတ်လို့ပါပါသွားတတ်လို့နိုင်ရင်လည်းဒီတိုင်းတဘာဝဘေးဆိုတာကိုပြောက်ဖို့လေမဟုတ်ဘူးမပြောက်ဖို့လေမဟုတ်ဘူးစိတ်လေပြောက်ဖို့မပြောက်ဖို့စိတ်ကိုမဝင်စားနဲ့တကယ့်အိုးဒီတဘာဝကဒီလိုပါယိုလန်းလို့မြင်အောင်သာจิตဒီတဘာဝကဒီလိုပါယိုလန်းအတွေးဆိုနေအိုးဒီစိတ်ကဒီလိုတွေးတတ်ပါယိုလန်းဒီနှလုံးကြီးကဒီလိုတွေးတတ်ပါယိုလန်းသိချာလေးသာကြည့်ရင်တဘာဝကိုမြင်သွားရှင်းသွားတာပဲဉာဏ်ကရှင်းသွားညာချင်းသွားရင်အဲ့ဒါယောဂီတို့ညာစင်တွေတက်သွားတာညာချင်းညာစင်တက်တယ်ဆိုတာဒီယုံနာသဘာဝတရားကိုမြင်အားကောင်းသွားတာစရုံကလည်းဒီယုံနာပဲသင်္ခါရုပ္ပကညာရောက်ဖက်ရောက်လို့ဟိုဘက်ဆုံးတော့လေဒီယုံနာပဲပထမဒီယုံနာကိုမတန့်သေးတဲ့ယုံနာပေါ့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းတန့်စင်လိုက်တာတကယ်တန့်စင်ယုံနာကြီးတစုံဖြစ်သွားတာသင်္ခါရုပ္ပကညာရောက်ယုံနာမှတ်လိုက်နောက်အနိစ္စကိုမှတ်လိုက်အနိစ္စမှတ်တဲ့အခါယုံနာနေတဘာဝတည်းမလို့တော့ဘူးအဲ့လိုမဟုတ်ယုံနာကိုမြင်အားကောင်းသွားတာသောတာပန်ကသက္ကာရကံဖြစ်ရင်လေယုံနာကိုပို့ပြီးတော့မြင်အားကောင်းသွားတာအနာဂံဖြစ်ရင်လေယုံနာတွေမြင်အားကောင်းသွားတာမြင်အားကောင်းသွားတာအဲ့ဒီသန့်စင်တဲ့ယုံနာမှာအနိစ္စသဘောဒုက္ခသဘောအနတ္တသဘောအားလုံးပါသွားတယ်အားလုံးပါသွားတယ်ဒါကြောင့်ယောဂီတို့အပေါ်တက်ဖို့ကြီးပဲမလုပ်နဲ့အပေါ်တက်ခြင်းယုံနာကြည်ဒါပဲယုံနာကိုရှင်းလေအပေါ်ရောက်လေယုံနာကိုရှင်းလေအပေါ်ရောက်ယောဂီတို့ဟိုဘူစီပေါင်းမှောက်တယ်လို့ပေါ့ဒီကလေမှောက်နိုင်လေဟောကောင်ကြီးလေဟောကောင်ကြီးကြီးအောင်ဆိုပြီးဆွေးမဆန်နဲ့မရဘူးဒီကလေမှောက်အားကောင်းလေဟောကောင်ကြီးလေအဲ့ဒီသဘောပဲယခုလည်းပဲယုံနာကိုမြင်အားကောင်းလေဉာဏ်စဉ်ပေါ်ခိုင်မြဲလေကိုယ့်ရဲ့တရားပေါ်ခိုင်မြဲလေအဲ့ဒီလိုဖြစ်သွားဒါကြောင့်ယောဂီတို့ယုံနာကိုသာထင်ရှားအောင်ကြည့်သိချာကြည့်ဘုံဘုံတို့လည်းယုံနာပဲကြည့်နေတာပဲယုံတရားသဘာဝဒီလိုနန္တရားသဘာဝဒီလိုစိတ်ကဒီလိုဟောစိတ်ကမြုံမြုံဖန်ဆင်းတဲ့ပြုပြင်းနေအဲစိတ်ရဲ့သဘာဝအဲ့ဒါသူ့ရဲ့သဘာဝကိုပဲမမြင်မြောင်ကြည့်မြင်နေဆိုတာလေကိုယ့်ကိုယ်ကငါမမြင်သေးဘူးမမြင်သေးဘူးလို့ပဲမှတ်တယ်ရ။ဘာဖြစ်လို့တေချာအကုန်မြင်ပြီဆိုရင်ယဟန္တာဖြစ်တာကြာပြီပေါ့။မမြင်သေးလို့မသိသေးလို့ယောဂီတို့ကပလင်ဖို့တက်ပြီးဘလောက်ပဲဆရာခံခံမမြင်သေးဘူး။မမြင်သေးလို့ယဟန္တာမဖြစ်သေးတာလေအဖြေကရှင်းတယ်။ဒါကြောင့်ယောဂီတို့လည်းပဲကိုမြင်နေဆိုတာမမြင်သေးဘူး။ဒီလိုပဲတွေ့ရ။မြင်ပြီဆိုရင်တရားရပြီပေါ့။မလို့တော့ဘူးလေ။ဒါပေမဲ့သိတယ်လို့ပြောပေမဲ့ကိုမှတရားရသွားပြီလားဆိုရင်ရတဲ့တော့ရပြီမရသေးတာလည်းအများကြီးကြံသေးတယ်။ဒါဆိုရင်မြင်ဖို့ကြံသေးတယ်။ဒါဆိုငါမြင်တာမပြည့်စုံသေးဘူး။
တလိုပဲကြည့်ရတယ်ဘယ်လိုပဲတွေ့ရတချို့ကနင်းနေပါပါသိပြီဆိုတာငါသိပါပြီသိပါပြီထားခဲ့တာအဲ့လိုမဟုတ်ဘူးတကယ်သိရင်ဒါကြိုလွှားသွားရကိလေသာကိုကြိုလွှားသွားရမယ်ဒီကိလေသာတွေကိုထိန်းချုပ်နိုင်ရမယ်တယောက်လေးတရားရနိုင်လို့မရဘူးကိုယ့်ရဲ့စံပို့ငါရဲ့ကိလေသာနဲ့ငါရဲ့တရားနဲ့အဲ့ဒါလေးကိုပဲရှင်ထုံးနေရငါလောဘဘလို့ဖြစ်သေးလေဒေါသဘလို့ဖြစ်သေးလေဘလို့ဘာတွေဘလို့လိုသေးလေအဲ့ဒါကိုပဲကိုယ်ကိုယ်တယောက်လေးစစ်နေရတာပဲဒါဆိုရင်ငါတရားရှုဖို့လိုသေးတယ်တတိအာနေသေးတယ်အဲ့ဒီလိုမျိုးစီရရှိတာလို့ဖြစ်စီရရှိတာဖြစ်ဒီလိုပဲသွားနေရဒါကြောင့်ယောဂီရဲ့ပေါင်းသူတို့ကောင်းတို့ယောဂီတို့ကယခုဘုံဘုံတို့သင်ပစ်ထားတာကဒါယုတ်တရားမြေတရားမိရလေရပြီးသွားပြီမျက်စိနှာနှကောင်းရှာကိုနှလုံးဆိုတဲ့ယုတ်တရားလေးပြီးသွားပြီနန္တရားကိုတော့ဒါစဉ်စားကြံစည်တတ်တဲ့သဘောအာယုံကိုကန့်ညှိတတ်တဲ့သဘောနဲ့ဒါသွားထားတော့နန္တရားလေးဒါသိသွားပြီဇာတိမှာဘာပါလဲဆိုတော့ပထမံတဲ့တခုရင်မှဝိတ္တုရိမထေမှာပြီးတော့စုပေါင်းပြီးတော့မှဒီလိုရစ်ထားစုပေါင်းပြီးတော့မှဆိုဥပမာဆိုပါဆိုရုပ်တရားဆိုရင်တပါးချင်းကြီးရင်တော့အများကြီးပေါ့စုပေါင်းမှလိုက်ရင်တော့ရုပ်ဆိုတာအားလုံးကိုစုပေါင်းလိုက်ရင်ဒါဖောက်ပြန်နေဆိုတဲ့စကားလုံးနဲ့သုံးကြမြင်နေဆိုတာလည်းဖောက်ပြန်တာပဲကြားတယ်ဆိုတာလည်းဖောက်ပြန်တာပဲတွေ့ကြည့်တယ်တွေ့တယ်ဆိုတာလည်းဖောက်ပြန်တာပဲနာကျင်တာတော့ဘူဒာဧရာတို့လည်းဖောက်ပြန်တာပဲနံကြတော့ဘယ်လိုပြောမလဲတိတယ်လို့ပြောပြောကျင်စီတယ်လို့ပြောပြောညှို့ကိုင်းတယ်လို့ပြောပြောပြောလို့ရဆိုတော့ဖောက်ပြန်တတ်တဲ့ယုံနဲ့ကျင်စီတတ်တဲ့စိတ်ဒီနှစ်ပါးပဲဖောက်ပြန်တတ်တဲ့ယုံနဲ့ကျင်စီတတ်တဲ့စိတ်ဒီနှစ်ပါးပဲရှိဒီနှစ်ပါးကသူ့အလုတ်သူလုံနေကြတာလောက်တိုင်းအနိစ္စအနိစ္စဖြစ်တဲ့အတွက်ကြောင့်ဒုက္ခဒုက္ခဖြစ်တဲ့အတွက်ကြောင့်အနန္တဒါပဲဒါဖြင့်အဲ့ဒီယုံ난တွေကြီးတဲ့အခါမှာဖောက်ပြန်တဲ့အခါမှာလေကြိုက်တာမကြိုက်တာမပါစေနဲ့သူ့ဟာသူကြိုက်တယ်လို့ဖောက်ပြန်ကိုကဒီတိုင်းလေအသာလေးအေးစစ်စစ်ကြည့်ဒီတိုင်းလေအသာလေးအေးစစ်စစ်ကြည့်နေရင်ရပြီသူ့ဟာသူဘလောက်ပဲဖောက်ပြန်ဖောက်ပြန်မကြိုက်တာတွေကြိုက်တာတွေမထင်းနဲ့သူ့ဟာသူဘလောက်ပဲစဉ်းစားစဉ်းစားကြံစည်ကြံစည်ဒီတိုင်းလေကြည့်ဩဒါတွေဟာညာရဲ့သဘောတဘာဝပဲလို့အဲ့ဒီနားမှာယောဂီတော့တည်တည်ရှာရှာလေးစိတ်ကလေးကိုအေးချမ်းချမ်းလေးကြည့်အဲ့ဒါဆိုရင်ယုံနာတဘာဝထင်ရှားလာနိုင်မယ်အဲ့ဒါဆိုရင်ယောဂီတော့ယုံနာတဘာဝထင်ရှားလာလိမ့်ဩယုတ်ဆိုတာဒီလိုပါယုတ်လားနန်ဆိုတာဒီလိုပါယုတ်လားလို့ဒီလိုတခါတည်းတည်တည်ရှာရှာထင်ရှားသွားတည်တည်ရှာရှာကိုထင်ရှားအဲ့ဒါမှတကိတာပရမတ်ကိုတွေ့တာပဲပရမတ်ကိုတွေ့ရင်အိစ္ဆဒုက္ခအနတ္တဆိုတာလေးပြောရရင်ပါပြီသားအဲ့ဒါကိုကိုယ်နဲ့မဆိုင်ကိုယ်နဲ့မပတ်သက်သလိုလောဘဒေါသမပါပဲကြည့်အဲ့ဒါဆိုရင်ယောဂီတော်သင်္ခါရုပ္ပခဉာဏ်တော့တက်တယ်ဒီတိတ်မှန်နေတက်တယ်ကျန်တဲ့ဉာဏ်စင်နေပါလေယောဂီတော်သိနေဖို့ရနေဖို့မလိုဘုရားရှင်ဒုံကဒီနေ့ပိဋကပါဠိတော်ထဲမှာတော်တော်များများတွေ့တာကဉာဏ်စဉ်စစ်တပါးတွေစင်္ဃပါးတွေစစ်ချောင်းပါးတွေမပြောဘူးဘုရားရှင်မဟုတ်ခင်တိတ်ရိပ်မဟုတ်ခင်ကျန်တဲ့ဒီထက်ထဖွင့်တဲ့စာအုပ်တွေမှာပဲတွေ့အရင်ကတွေ့တာကဘာတွေတွေ့မလဲဆိုရင်ဒီယုံဏ်ကိုမဟာသတိပဋ္ဌာန်တုတ်တန်ရဆိုရင်ယုံဏ်ကိုပြတယ်သူရဲ့ဒီအနိစ္စဒုက္ခအနတ္တဉာဏ်ကိုပြတယ်ပြီးတော့နိဗ္ဗိဒငြိမ့်ဝဲမေနိဗ္ဗိဒဝိရိစတိတဏ္ဏငြိမ့်ဝဲရင်ဘာဖြစ်မလဲဟိုဘက်မှာတဏ္ဏကလွတ်မြောက်မယ်ဒါကိုပဲပြောတယ်ဒါအများဆုံးပေါ့ယထာဘူဒညာလို့တခါတခါသုံးတယ်ယထာဘူဒညာဆိုတာယုံနာရဲ့တဘာဝကိုဟုတ်တိုင်းမှန်စွာသိတဲ့ညာဆိုတော့အဓိကတော့ယုံနာကိုသိမယ်ယုံနာရဲ့အနိစ္စဒုက္ခအနတ္တကိုသိမယ်ဆိုရင်ကြံတဲ့ကိစ္စတွေကဟိုဘက်ကဆွေးခေါ်သွားတာဆွေးခေါ်သွားတာညာစဉ်ကစိတ်တစ်ပါးတွေစိတ်၆ပါးတွေအလုံးသိမယ်ဖို့လေမလို့ဘူး
Adiga mula berana kau tu yang janda ga, tu adu nyangga zin doara, sega zin doara. Nyangzin soalnya, yo kuna ga biar dulu di yau nago mian agang doara. Nyangzin dale yau naji lene, nyangzin dale ale yau nago mian agang le dulu de doara. Di cai yau nago thake biar, naja doga nada, naja doga nada thake biro. Asen sen dulu de doara ramah bu. Tajau, tajakulu, yogiro, tembe, taradhi, tengkarumbaka nyanti, dua meso yin, tajakulu, shichin, takari, telo ya. Telo ya, vi. Soro yogiro, diga, balo ni, didali, soro, bua ni, bo, lo, dira. Yogiro, ga, divi, aden, den, di, ni, jam. เอาดีใจเยอะเด็กกูเต็มไปเลยดาวอันนี้สุนทรคันนั้นเสียงอะไรกันนุ่งการุณาเลนีจ้าวีท้าวีแม่บาลูดีดเลยสุรท้าวกูอจิงจิงบัวเนบุอจิงจิงเลจิงเนบุท้าเลลูดีร์เส้นสายเลยโนดีร์จีเลยโนดีร์ท้าวีแม่ดักเกดีโนดีดล่าสุรโอเลมดีเดวท้าจังเอร่าวกูอจิงจิงเส้นสายเนบุด้วยโคเนบุลูดีร์ แต่ยาชูเรศุระยกิโรเซนซาไคนาเวตามันได้ที่ตามันเต็งกับบะเอ็งเลยลบยันจีไรบิวไรดอต่อสุระดุยลบยาชูกามดุยามาเจาะอาแต่ยาสุระดุยเนียร่าลาพยานเฮดุยาร่าเซนซาเนียร่าเอโลจีมาเจ้าหูบาหูเรากูเจ้าหูมาลาเราดุยโรดุยโรดุยโรดุยามาเจาะเนี่ย ด้วยนี่ทำไปมุสลิมก็เลยเดียวกับพวกมุสลิมที่อันถ่ายรูปเบื้องหูเลยเช่นเดียวกันเลยส่วนด้วยนี่ทำไปโน้ตเอ้เขาเลยด้วยนี่ทำไม่มาบีนั่งยังบ่อยาลาบีไม่ด้วยเรื่องอะไรกามกุ้งอายุด้วยกิจชอบด้วยทำมาบุเลยยาวนานยาวกับบุเลยนางกับบุเลยด้วยทำด้วยทำไปเอ้ด้วยเรื่องเบื้องไรต่อเลย เส้นสีธรรมะได้ที่ธรรมะเด่นกับบ้าพ่อมาเลยเส้นสาบ้าด้วยขบจังสีบ้าป่าเลยป่าดีโดเทมาพยายามหัวได้เทวดามันดังนี้เทมาก็ป่าเลยวิเดมันเทมเออโยยาวิบัตินาจารมาด้วยยามโคยาเอ็ดอะไรเลยชีแต่จะพ่อมรบิวายยกิโรเดียทันดาวอาเมียโลเวนบิวมิงนะชาเชมิง เดี๋ยวพี่บอกว่าอาศัยเจนไม่ชีวิตบอกว่ามาเบรมมาจีเวชไม่ชีเก็บเดี๋ยวโหเดี๋ยวพี่จีเวชไม่ชีเก็บยกิโรมาเนี่ยเราก็ด้วยโลอาเมียโลเอร่าด้วยวิโรชาเชมินะที่นี่ที่เป็นเรื่องบอกว่ามาเสียงซาลาเนี่ยคำยารุอามุมมาเรียบโยนี่เรียดิอามุมมาไม่ชีวุโนมาเนี่ยเดียมมาเนี่ยเดียเวงกบโยนาร์คาร์เดียมมาเนี่ยบัดดูพี่จีมาเนี่ย พอดูพี่ดามานี่เลยคำนี้เราอันไหนจะดูกันนั่นดับโยนี่เลยอะไรเลยสู้สู้นี่ดามานี่เลยมานี่เลยแต่ยังเว้นกบโยนะมานี่อะมุ่งมั่นจีเรลูกาจีโลอันไหนอันไหนจะมามีบุอันเดียไม่อันไหนจะมีเรลูกาสู้สู้โลมานี่เลยพ่อหนูเอลูกอดแต่ยังเว้นกบโยนนาจีนาจีนาวบียงมานี่จ้าเลยมานี่วีโนมานี่วี เอร่าโกอายุสั้นเบี้ยวละแต่ช่วงกันเลยโหกันที่กันมาเจียวมาเจียวมีเจียวมาละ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 ไปมาเนวีเอร่าเรื่องเล่ย์เล่ย์เบี้ยวทำไมนอกบ้านเราได้มาเจียวมิ่งดูนี่อะมงมาเรียบาร์เรกิจอะไรได้มาเจียวมิ่งดูพ่อมันเราเลยได้ยังวันที่มาส่งกันนี่ได้ทางเบี้ยวนี่ พี่ที่ก็จะไปเจอกองลุงชาจีมาด้วยบุหรี่เอร่ามีมีชีวิตก็ยังคันได้ด้วยการมาเช่นนั้นมาเองเลยมาไหนเดี๋ยวคันได้ด้วยจะดูดีเอาด้วยได้ดีบิวเขาแค่เดสาธิตมาเลยดีด้วยบิวจีมีชีวิตสาธิตมาเลยหัวโบราณเลยยูลาเลยเดินด้วยเลยเปล่าด้วยเลยเอรีอันนี้จะมีชีวิตชีชีก็พี่ตัวยูนันดียูตัวไม่อยากยูคุพี่ตัวยูนันดีเอ็นตัวไม่อยากนั่งกับพี่ตัวยูนันดีจะชาตัวไม่อยากทำมีชีวิต โยลาเดนโดเลยโดเลยโดเลยอะไรก็ติดติดเลยอันนี้ซะอะไรอันนี้ซะเนี่ยไม่ยังพูนยังต้องไม่ยอมบุ
Tazuyen yogi bandrugongdo, te yashure kama lewe, di amma liri ma ma ya hong, tape ma le, kua deja le la ya. Pauye ma viro, sui vi bandwara, ko yong ji ya, ko yong ji ya. Yoguke ma lewe, yahanda la mahu yen, te yago dwa manara, yogi shoga. Yahanda la biyo ma, todabang la hupongyaro, da garanga la ube pima bade, eh dudu be peta le. Hopefully, you hand that door. Go out there, where an unknown with you when you hand have a tail. Where an unknown gong or you own shooting that hobo. That may you hand out home. You hand out the yard, you go Nayama. You hand out the yard, you hand out jiga. We look young the yard honey and the drill same ones out. You hand up, she young the yard honey, a young say ones out. Hello, Gali, she did it. Kau abe di nara lekor orang dima kanjin dah, tapi dima kanjin bu, elaga yahan dah belum siap malay tu segun sara, yahan dah belum siap malay, tak gua kau makan air loga, oh si dia, tak ada apa muda, tak ada apa mana dia lebih orang siapa dia dia aku ni ni dia mihoh payah, hey bapa mesti dia mihoh lo mihau, bapa gua mesti buera. Pahamak om di lebu, ada yang mihoh le ho ni dah, ada yang lebih si me, dekhi ajo masih bu, ajo masih bu. Pahamak di lebu le, di dalam itu ah ho lolo di lolo na tangjian dah masih ha, jenjian dah masih bu. Di lobe na tang lagi jen dah we, me dah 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 jen me me yang dah si me sura ada mewujam jen piang. ที่เราไปดูทะเลน่าท่องเลยคนเราดีเราน่าท่องเลยแต่เราไปน่าท่องเช่นสำหรับพวกเราก็เลยเอริอัดด้วยเอริเราปกติด้วยชิงมาเป็นจริงแต่เกี่ยงปกติด้วยส่วนตัวชิงเป็นจริงแต่ที่เราไปเอเซเซน่าท่องนั่งกันอันนั้นเนี่ยพูดเลยเพราะเราน่าท่องเลยเจ๊เดียบอกน่าท่องเอ็งก็เลยลงน่าท่องเลยประมาณเราน่าท่องเลยแต่ยกเราน่าท่องเลยเบสเฮียรอดเดียร์เจ๊เลยยกเราอัศวิยาอัศวิยาเลย โหดาบโยดาตะกี้น้าท้องโลกกลางเลยเสียดูเรียมยาจีเสียดูเรียมยาจีตะกี้เดียกลางเรียมยาจีแต่เมื่อพ่อเราเจอเราเอ็ดอะไรเลยมาบิโอจินโตชีเลชีวิตาบิโอเนโปเลมโลโตแต่เมื่อเราจีอามาเลยตะคุจินเลยนาราก้าซาดิโลนาดิโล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 ดิโลโลเลมเวดโลตะคุจินเลยเวที่ดีจ้าจ้าบิโอจิน อาจารย์เนี่ยบาดเนี่ยเราตะคุยเช่นดีโลชิดะดีโลชิดะดีน่าดีโลเจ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 ด
တာကျင်းဖန်များစွာပွားတဲ့ယောဂီတို့သိကြတွေကတော့တော်တော်သိပြီးပြီယခုတည်းဘုမတော်ဇာရွက်2ရွက်3ရွက်ပေးလိုက်ရင်ကိုပဲဒီမှာသိစရာတွေအများကြီးဖြစ်သွားဒါဖြင့်ဘာလို့နေတယ်လဲတရားကအချင်းချင်းအဖန်ဖန်ပွားနေဖို့အချင်းချင်းအဖန်ဖန်ရှုမှတ်နေဖို့အချင်းချင်းအဖန်ဖန်နှလုံးသွင်းနေဖို့စဉ်းစားနေဖို့အဲ့ဒါပဲလို့တို့တာအဲ့ဒါဒီဝိပဿနာမဂ္ဂင်နှစ်ပါးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပဝိပဿနာမဂ္ဂင်နှစ်ပါးကိုပွားနေတာပဲဒါကြောင့်ယောဂီတော့စဉ်းစားရမှန်ကိုလေးမကြောက်နဲ့တမထလောက်ရင်တော့မစဉ်းစားရတမထလောက်ရင်တော့ဒီကိုယ့်ရဲ့တမထတစ်ခုကိုပဲဝင်လို့ထွက်လို့ဆိုရင်လေဝင်လေထွက်လေပေါ့မေတ္တာကမ္မထံဆိုလေမေတ္တာကမ္မထံအဲ့ဒါတခုကိုပဲတေချာစူးစူးဆိုင်ဆိုင်လုပ်နေရအဲ့ဒီဝင်လေကဘလို့လဲထွက်လေကဘလို့လဲဒါတော့မှဝင်လေထွက်လေမှတော့မှသုံးသပ်နေနေပါပါညံကထိရသည်ဒီတန်ကြီးဒုံတိုက်ကြီးလေးမရဘူးလို့တို့ပေါ်ရှော့ကလောက်ပါသည်မသိရင်မတင်းတယ်လို့သိရင်သိတယ်လို့ညင်းကစားတရင်နမိတ်တွေပါတယ်တမထဇန်တွေမြန်မြန်ရညာနဲ့မကစားတတ်ရင်တော့ကြာတတ်တယ်။သမထလောက်ရတာကဝိပဿနာနဲ့တော့မ
လူနည်းနည်းလေးအမှားမခံတော်တော်ခက်တယ်တော်တော်ခက်တယ်တိတိကျကျလောက်ရချိန်ဖန်များစွာတိတိကျကျလောက်ရအဲ့ဒါကမှယောဂီတို့ကိုရေးပြဖို့အတွက်ဆိုရင်ပိုခက်သေးကိုယ့်ဟာကိုတခါတခါဘလို့ရလို့ရသွားမှမသိရသွားတာပဲခိုင်တာဖြင့်ဇာနဲ့တိတိကျကျယောဂီတို့ကပြရတော့မယ်ဆိုတော့ဇာဆိုတာကလူတိုင်းဖတ်မှလေမှားသွားရင်တော့ဂျာကပိုင်တက်နေရအောင်ခေါကဘလို့ရေးရမလဲအပြန်အချင်းချင်းလောက်ပါလေအချင်းချင်းလောက်ပါလေဘုဖမောဇာဥထင်းမှာ၄မျိုး၄မျိုးလောက်တော့ရှိမလားမသိဘူးအဲ့ဒီသံဃောဘောသမထဇံရအောင်ကျင့်နေဘုဖမောဇာကြီးပဲတချို့ ware မရေးရသေးဘူးမရေးရသေးတာကကိုကိုတိုင်လေးတေချာမကျင့်ထားဘူးကျင့်တော့ကျင့်ဘူးတယ်ဒီပေါပေါရောက်ရောက်တေချာအဲ့ဒီ ware မကျင့်ထားမိကတိုင်းတို့ရေကတိုင်းတော့ဆိုအရင်ကတော်တော်ကျင့်ခဲ့တယ်။ဒါပေမဲ့ပေါပေါရရမရှိဘူး။ပေါပေါရမရှိတော့မရေးထားဘူး။မိကတိုင်းဘလို့ကျင့်မလဲ။အဲ့ဒါတွေပေါပေါရမရှိဘူး။မြေကတိုင်းတွေပါတယ်လေ။လက်ရှိနှစ်ရှိကျင့်ခဲ့တယ်။ပေါပေါရရမရှိခဲ့တဲ့အတွက်ကြောင့်မကျင့်ခဲ့ဘူး။ဘာမဒီမှာမရေးထားဘူး။အဲကိုသေချာတဲ့ဟာကိုပဲရေးအရေးခဏဤတော့မှအဲ့ဒီသမထတွေပဲအားထုတ်တာ။သမထတွေအားထုတ်လိုက်ရေးလိုက်လိုတာလေးကိုပြန်ရေးလိုက်တခါတခါကိုကရပြီးသားဆိုတော့အန်ထောက်လိုက်တော့မြန်မြန်ရအဲ့ဒါကြတော့ရေးစရာမရှိပြန်ဒါဆိုသူများပေးပြီးတော့မှတ်ခိုင်းတယ်ယောက်တာမှန်ဘာတွေ့တော့ဘာတွေ့လဲသူကမှားတာတွေတွေ့ပြီလေတွေ့တော့အဲ့ဒီသူမှားတာလေကွာဇာုပ်ထည့်ပြန်ရေးဘလို့မှားရင်ဘလို့လုံးပါ့သူအဲ့လိုကြင်ခိုင်းရသေးတယ်သူများဆိုတော့ဇာရေးဖို့အတွက်ကြတော့ပိုခက်တယ်ဟုတ်ကဲ့ဒါရမနောက်3 5ရောက်ရောက်30 30ဒါတွေကိုကြင့်ခိုင်းရင်ဒီထက်ရေးစရာတွေကထွက်လာတော့လူများရဲ့မှတ်တတ်တာတွေလူအချက်တွေပြောစရာတွေပေါ်ထွက်လာထွက်လာတော့ဇာတ်ထင်မှာတော့မှတ်တမ်းတင်လိုက်ရင်တော့အနည်းဆုံးလူ30လောက်ကို collection လုပ်ပြီးတော့အမှတ်မှမှတ်တမ်းတင်လိုက်ရင်ဘသူကြည့်ကြည့်ဒီဟာနဲ့တော့အမှန်ကိုဖြစ်သွားတော့ဒါကြောင့်စာနဲ့ရေးရတာကနည်းနည်းလေးပိုခက်တယ်အကျဉ်းချင်းသေးချာဝင်စားရတယ်သေချာကြည့်ရတယ်နမိတ်တွေခွေးရတာကပေါ်တော့ခက်သေးတချို့ဟာတွေကပေါ်တော့ပေါ်တယ်ဒါကြီးကဘာလဲပရိကံမနမိတ်လားဥက္ကနမိတ်လားပရိဘာကနမိတ်လားဘာပြောမှမသိဘူးပေါ်တော့ပေါ်နေတယ်ဘယ်အဆင့်သတ်မှတ်မလဲဒီလိုပဲရင်ပြီးတော့ဒါလောက်ဆိုရင်တော့ဘာဖြစ်နိုင်လဲဒီလောက်ဆိုရင်တော့ဘာဖြစ်နိုင်လဲဒီလိုပဲအရှင်းနဲ့ကြည့်ပြီးတော့သတ်မှတ်ပေးရအရှင်းနဲ့ကြည့်ပြီးတော့သတ်မှတ်ပေးရအဲကြောင့်ဒီသမထကျင့်ဤတွေဆိုရင်လေဘုံဘောကတော့အဲဒီဇာုပ်ထင်းမှာတော့တိတိကျကျတော့ရေးထားတယ်အတတ်နိုင်ဆုံးလောရာလေးရှိကောင်းရှိနိုင်တယ်အတတ်နိုင်ဆုံးတော့တိတိကျကျခန္ဓာကအစဘယ်လိုထားရမလဲအဲဘယ်လိုလောက်ရမလဲဘယ်လိုပေါ်လာရင်ဘာဖြစ်ရမလဲဘယ်နာမှာဘယ်လိုကြည့်ရင်တော့ဘလောက်ရှိတယ်ဥမာကတိုင်းဝိုင်းကအနီးအဝေးဘယ်လိုထားရင်ဘယ်လိုဥမာဆိုပါဇာဝိသုဒ္ဓိမြတ်မှာဇာထင်းမှာကကတိုင်းဝိုင်းကိုကိုယ့်ရဲ့တထွာလောက်ကတ်ထားပါနတ်ထွာလာကတ်ထားမှာပါတယ်ဒါပေမဲ့မြေချုပ်ကမျက်စိမကောင်းဘူးလေဒီအရင်ကြီးကတ်ပြန်လို့လည်းမမြင်တော့ဝေးပြန်တော့လည်းစိတ်ကပြန့်ရောတချို့ကလည်းမျက်မှန်တက်တော့တချို့ကလည်းမျက်စိမမြင်ဆိုတော့အဲ့ဒါတွေကလက်တွေ့မှာအများကြီးဇာတိအတိုင်းသွားလို့မျက်စိကန်းအဲ့တော့လည်းရှိသေးတယ်အဲ့ဒါကြတော့ဘယ်လိုထားမလဲဘယ်လောက်ထားမလဲတချို့ရောက်နေတရားမတူပြန်ဘူးကိုယ့်ရဲ့အတိုင်းတန်နဲ့ရေးလိုက်ပြန်လို့ဟိုလူကအဆင်ပြေမှာမဟုတ်ဘူးဆိုတော့အဲ့ဒါတွေကစအခက်ခဲတယ်ဘလုံးကမဲဆိုတာတရားရေးတာတရားရေးတာဒီကတော့မှတ်တမ်းပို့မှတ်တမ်းတင်ထားတည်သွားရင်လေမှတ်တမ်းကျင်အောင်ဆိုပြီးတော့လုံလာနောက်တော့ကျင်းလို့ရအောင်မှတ်တမ်းတင်ထားခဲ့ဘုံတော့ဒီဘဝသစ္စာစာအုပ်လေးဒီလိုပဲဘုံကလက်တလုံးတည်သွားရင်အဲ့ဒီတုန်းကလေကိုဘက်ကိုကိုဘက်ကာလဆိုတော့လက်တလုံးတည်သွားရင်ဒီတိုးထွက်တဲ့အတတ်ပညာနဲ့ဒုတင်ကျင့်ရင်ဘလုံးလောက်ရမယ်ဘလုံးဖြစ်တယ်ပို့အဲ့ဒါတွေကိုယ့်ရဲ့အခက်ခဲတွေဘလို့ခက်ခဲတွေဒါကိုဘလို့ကြုံရဖို့အဲ့ဒါတွေကိုရေးထားအဲ့ဒါတွေရေးထားအတိုးထွက်တယ်ဆိုတော့ယဟန်တွေကိုပေးထားတဲ့ဇာုပ်ထင်းမှာတော့နည်းနည်းလေးပါတယ်အဲ့ဒီထေကနည်းနည်းလေးနှုတ်ပြီးတော့ကြည့်လို့ရအောင်ဆိုပြီးတော့ဟိုယဟန်တွေပေးထားတဲ့စီမင်းစီကံဇာုပ်ထင်းမှာပါတယ်ဘလို့တိုးထွက်ရမလဲတိုးထွက်ရင်လေကိုယ့်ဟာကိုအရင်ကလို့တို့ထွက်ဒီဆိုပြီးတော့ရှိသည်မြတ်လူကဆွန့်လာကနေမျိုးတော့မထင်နဲ့အမမင်းဘယ်ကလေမှတ်ဝင်လာစစ်တဲ့လူကအများကြီးဘယ်ကလေဘာဖြစ်တာလဲမနေရဘူး
ဘုံတော့ဟိုဘက်ကရင်ပြည်ဘက်မှာတခါထွက်ပြေးလာတရားဟိုလိုကဒီမပြီးသေးဘူးနောက်ကနေဟိုကရောက်နေဟိုကစီပင်ကဖုံးဆက်လို့အသင်းချင်းကိုမသိဘူးလားတဲ့ဘုံကြီးပါလေးလက်ဟိုပါလေးဆိုတော့ဟိုမကပ်ပြရတဲ့တခါတည်းဟိုကဖြစ်နေပြီဘုံမခက်လေးမကြားချင်အောင်ဆောင်ထားငါကတော့တရားထိုင်တာထိုင်ခေါ်စရာရှိဟိုပြီးတော့မှအကျိုးအကြောင်းလေးပြောပြပြီးတော့ပြန်ထွက်လာရတယ်ဘုရင်ချင်းမှာသုတ်တန်ဒုတန်ဆောင်နေရဆိုပြီးတော့မလဲကြီးညိုလိုက်တာလို့မလာဘူးအဲ့လိုလည်းရှိသေးတယ်တော့ခုခေတ်မှာခက်အရှည်နေနဲ့ပေါ့အရင်ခက်နဲ့မတူဘူးပြောလို့မရဘူးဒီကြတဲ့မှာဘိန်းစားဟောဆေးပြားတော့တဲ့လူတွေဟောဝတွေကအဲ့ဒီသင်ချင်းတွေမှာညစွာအကုန်စုတာသင်ချင်းတွေမှာပဲစုတာသူတို့ကြောက်တယ်တရေကလည်းကြောက်ခွေးကကြောက်ဟောလည်းကြောက်တယ်ကဘာလို့မှမပြညာဆိုဒါမီးမထွန်းရည်ဘူးရှိသိရင်လာတယ်ရှိမှန်းသိရင်လာတယ်ဒါမီးလေးမှိုက်ပြီးတော့အဲ့တော့အသားလေးနဲ့ခိုးနေရတာခါလေးရှိအဲ့ဒီကသင်ချင်းဆောင်မသိအောင်ခိုးနေရအပြစ်ဖြစ်မလားတော့မသိဘူးခိုးနေရတာဆိုအဲ့ဒါဒီကဇာဘယ်လိုလုပ်မလဲတိုးထွက်ရင်အနေဆုံးတော့ရွာနဲ့မနီးမဝေးအဲ့ဒီရွာနဲ့မုံညွှိစဲဒီရွာဘုန်းကြီးကကိုကန့်ကွက်တယ်ကြောင်မဆောက်ရဘူးဟွာမလောက်ရဘူးအဘာဖြစ်လို့လဲလို့မေးကြည့်ပြန်တော့ရင်ပြားလာတပည့်တို့ဆွမ်းကံမှာပေါ့တဲ့တပွင့်ပွင့်ပဲရင်ပြားရှိတပည့်တို့ဆွမ်းကံသွားမှာပေါ့တဲ့မရဘူးတဲ့နေလို့မရဘူးတဲ့သူတို့ရေဟောဆွမ်းပွင့်မှာမဟုတ်တော့ဘူးတဲ့တပည့်တို့ကြောက်ယူဖက်မှာလဲကြုံတယ်အကြောက်ယူကြောက်ယူနားပေါ့ယွာနဲ့တော့အဝေးကြီးပဲမြေကန်းတော့မြေကန်းတော့မှာတခါတခါမှဒီကမြေဝေကြပဲဝေတာပဲရှိသေးတယ်ဝေဒာပဲရှိသေးတော့ပထမတော့အဲရွာကဆရာတို့တွေဘာတွေဟိုပေါ့လက်မှတ်တွေဘာတွေသူတို့တောင်းတာတော့ပေးတယ်ပြီးတော့နောက်ဆုံးဟိုဥက္ကဋ္ဌဆရာတို့သွားတော့ဥက္ကဋ္ဌဆရာတို့ကလည်းလက်မှတ်ထိုးပေးတယ်ပြီးတော့မှသူကသာသနာရေးကိုဖုံးဆက်ပြီးတော့အဲ့ဒါလာရင်မပေးလိုက်နဲ့လို့ပြောလိုက်နေတယ်ယခုလက်မှတ်တော့ထိုးပေးလိုက်ဒါမှသာသနာရေးကိုဖုံးဆက်ပြီးတော့မပေးလိုက်နဲ့အဲ့လိုလက်မှတ်ထိုးပြီးတော့ပြောလိုက်ဟိုကသာသနာရေးရောက်တော့သာသနာကတိမ့်ထားလိုက်တာမပေးဘူးမပေးတော့သူတို့ကနောက်ဆုံးမေးကြည့်တော့သူတို့ကဘာလုပ်တာလဲဆိုတော့ဟိုသူတို့ဒီဘုန်းကြီးလာငါတို့ကမင်းတို့ဆွမ်းပွမှာမဟုတ်တော့ဘူးလို့မပြောဘူးဒီဘုန်းကြီးကဟိုဘာသာစုံလုပ်နေတာဘာသာစုံလုပ်တယ်ဆိုပဲခရစ်ယာန်တွေမွတ်စလင်တွေပေါ့ဘာသာစုံလုပ်နေတာဟိုသာသနာဖြစ်ပုံစံမျိုးနောက်ပြီးတော့တချို့ဟိုဘုန်းကြီးတွေကြတော့အဲ့လိုပြောထားလို့ဘာသာစုံတွေဘာတွေပြောလို့မရတော့ဒီဘုန်းကြီးကဟိုခိုင်းကမင်းသွားမလုပ်နဲ့ဟိုခိုင်းကနေရှိတာတော့ဘုန်းကြီးတွေကြအဲ့လိုပြောတာလူတွေကြတော့ဘာသာစုံအဲ့ဒါလာလိမ့်မယ်ဘာသာပြစ်တော့မယ်ရခိုင်မှာကြတော့ဗုဒ္ဓဘာသာလုံးဝအပြစ်မခံဘူးသူတို့တော့သူ့တကားနဲ့သူ့အားနဲ့သူအဲ့လိုထိုးနှစ်ပြီးတော့အဲ့လိုလှုပ်တာထိုးနှစ်ပြီးလှုပ်တော့ဘုန်းဘုရားလည်းနောက်ဆုံးတည့်ရက်သူတို့ကိုစုပြီးတော့ပြောလိုက်တယ်ငါကျောင်းမဆောက်တော့ဘူးဟိုတေဘေးဆောက်တော့မယ်ဟိုတေဆောက်ရင်ပြီးပြီလေကုသတက္ကရာကမတ်တေဟိုတေဆောက်ဘုန်းကြီးကကြိုက်တဲ့ရှင်ဟိုတေမှာသွားတည်မယ်ပြီးရောလာတဲ့လူကိုတရားထိုင်ရင်တစည်းယူတရားမထိုင်ရင်တစည်းယူအဲကျောင်းအတွက်ဝရံပုံငွေတောင်ရတဲ့ယောဂီတို့မှတ်တာတရားထိုင်ရင်တမျိုးတိုင်မှာလည်းနှစ်နာရီထိုင်ရင်တစည်းတရားမှာဘယ်နှကြိမ်ထိုင်မလဲအဲ့တခါလေးဟိုတေဘေးဆောက်တော့မယ်အဲ့အဲ့လိုကန့်ကွက်တဲ့ဘုန်းကြီးတွေနောက်ဆိုရင်သူတို့ဒုက္ခတွေရောက်လျော်ရှေးထားကြိုးတယ်လူကြိုးကြောင်းကထွက်ပြေးရလူထွက်ပြေးရကိုအကုသိုလ်နဲ့သူအကုန်လုံးအဲ့ဒီပြဿနာကတက်တယ်သူတို့အဲ့လိုအနှောင့်ရှက်တွေပေါ်မဖြစ်ရအောင်ဘလို့ကကွေမလေးအဲ့လိုလေးလှုပ်ရတယ်အဲ့ဒါတိုးထွက်ခြင်းအတတ်ပညာမယ်အဲ့ဒါလေးပါတရားထိုင်နေကြီးပဲရေးထားတာမဟုတ်ဒီလူတွေနဲ့ပြဿနာဘလို့ဖြစ်ခြင်းရမလဲကိုကဘလောက်ပဲဘွေးတွေရရမသိချင်ရောမတတ်ချင်ရောဆောင်းထားရဒီလိုပဲပေစုံစုံနေရတာတချို့ဆိုရင်ပြောတယ်ဟိုအသက်ဘလောက်ရှိပြီတော့အဲ့တော့သူကခက်ကြမ်းကြမ်းအာတွေ့တော့တိတ်မကြည့်သေးပါဘူးဗျာ20ကျော်30လောက်ရှိပြီစားတယ်မသိဘူးလားနေနေပါပါတော့သိမ့်ဖူးပါလေဗျာအဲ့စားတယ်ပါတေချာသိမ့်ဘူးရှောက်လောက်နေနဲ့တရားလို့ဖရားလို့လောက်နေနဲ့ဟဲ့ဒါစုခံသေးတယ်အဲ့လိုလေးရှိတယ်မျိုးမျိုးဘေးကလည်းဘေးအတန်းတွေတက်ပြီလေအဲ့
မတတ်ပါဘူးဘုရားနေတော့ပါပဲလို့ပြောတာအဲဘယ်ဘာလဲညာလဲတော့ပြည့်စွမ်းတော့စားမှာမဟုတ်ဘာလို့ရှိတယ်ခုခေတ်မှာဆိုတော့သာသနာမှာလေအများကြီးပဲပြတယ်အဲ့ဒါတွေကဘယ်လိုလောက်ရမယ်ဘယ်လိုနေရမယ်ပတ်ဝန်းကျင်နဲ့ဘယ်လိုတင့်အောင်ပေါင်းရမလဲအဲ့ဒါတွေကိုနေထိုင်နည်းအတ္တပညာနေထိုင်နည်းအတ္တဆိုတော့ဒီလောကကြီးကလေခတ်ရှုပ်ရှုပ်ခတ်ရှုပ်ရှုပ်ဘုံတော့ဒီမှာနေတာပထမနှစ်ဝါလောက်ကိုဝါဆိုတန်ခါဇင်းမထစ်ပေဘူးဝါဆိုတန်ခါဇင်းဟိုကင်တဲ့ဒီအောက်ရှိကဩက္ကဋ္ဌဘုန်းကြီးကသူမြို့နေတော့မတင်ပေဘူးသူကမကတ်လို့သူကလည်းပွေးတွေပါလေလို့ပင်းတော့ပင်းတာပဲဒါမဲ့ရှင်းကနေနေကတ်တာများကတ်ပြရတဲ့ကတ်တယ်များသေသွားလို့လားမသိနှစ်နှစ်လောက်ဝါဆိုတန်ခါဇင်းမတွေ့မရှိဘူးဆိုဘုံလို့လည်းမသိဘူးအဲ့ဒါလွန်ခဲ့တဲ့နှစ်ကလာမသိဥစဉ်တစ်ပါးကမှတ်မှုနဲ့တွားလောက်တော့မြို့နေမှာဒီကျောင်းဆင်းရဲမရှိဘူးတဲ့အဲငါတို့နေတာနှစ်ဝါရှိပြီနှစ်ဝါရှိကြည့်မရှိကြည့်တဲ့ရှင်ပြကျောင်းနာမယ်မရှိဘူးတဲ့အဲ့ဒီတော့မှသိရတယ်တော့အဲ့ဒီလိုလေးရှိတယ်အဲ့ဒီလိုလေးရှိတယ်တချို့ဆိုဟိုတချို့နေတွေမှာဆိုကျောင်းဆောင်ရင်တခါလေးတောင်းတယ်ကျောင်းအဖြစ်အတိမှပြုချင်ရင်ရှင်ပြသင်္ကားစေပေးရအိုင်တယ်မခံတော့တခါလေးတောင်းအတိမပြုရှင်သင်္ကစင်ပေးရမယ်ဒါပဲအဲ့လိုလေးရှိဆိုတော့ဒီလောကဒီအရှုပ်ထွေးကတော့ဒီသံတရာအများကြီးအများကြီးဆိုတော့ဒီသံတရာထိမှဝင်သွားရင်ဒီသံတရာကိုလေးလေတော့ကိုလေးလေတော့အဲကြောင့်ဘုရားကဘာလုပ်ထားလဲဆိုတော့ငါတော့ဘွေးတွေဘာတွေလေးငါမယူတော့ဘူးမယူတော့ဘူးဆိုတော့အစွဲကိုဆန့်ကျင်လို့မဟုတ်ဘူးဒီထိမှလေသွားမှကြောက်လေသွားမှကြောက်ပြီးတော့ဒီကိုရင်တွေဟိုဟာတွေကိုလေဒီစာလေးမသိတော့ငါမသိတော့အစိုးရပြက်ကပြတ်ထန်းထားတဲ့စာမသိတော့ကိုယ်စာနဲ့ကိုပဲသိမယ်ကိုယ့်ကိုပညာတတ်အောင်လုပ်မယ်ကိုယ့်နဲ့ကိုပဲဒီတကယ်ဒီတိုးရပုံကိုဒုတင်ပုံကိုတပါးဖြစ်အောင်လုပ်မယ်ဒီကထွက်သွားတဲ့တပါးဒီဘေနာသွားသွားနံပါတ်1ဖြစ်နေရပုံစံကကိုမတူရနံပါတ်1ဖြစ်နေရဟိုရောင်လေးလေးမဟုတ်ဘူးဝင်သွားတာနဲ့အမတ်တထောင်ဆိုတထောင်ထဲမှာတဘာလေးဖြစ်နေတဘာဖြစ်နေတိတိလေးရလေးဝင်သွားစီဆရာကြီးဖြစ်နေတတမတတဆရာကြီးပဲတတမတတဆရာကြီးပဲတော့သာသနာမှာကဘုံမှုတော့ဘွေးကြီးပါတယ်ရလို့အလောက်ရတဲ့မျိုးလေးမဟုတ်ဘူးလေအဓိကတော့ကိုယ်ပိုင်တကယ်တတ်ဖို့တကယ်ကျွမ်းကျင်ဖို့ပါဠိဆိုလေးတကယ်ကျွမ်းကျင်ဖို့အကျင့်ဆိုလေးတကယ်ရှိဖို့ဟောတောက်တန်ဆိုလေးတယောက်လေးသွားပြီးတော့နေရရဟိုကလူထက်ကြောက်နေတာလေဟောရှေ့မှာအတုပါရှာတာလက်မကြည့်ဘူးနောက်ဆုတ်ခံဘုန်းကြီးကဟောလူကကိုယ်အားကိုးပါတယ်ဆိုမှကိုယ်ကနောက်ဆုတ်ပြေးတယ်ဟောအဲ့ဒီလိုလေးဘုန်းတော်ဒီစနစ်တစ်ခုဒီရောရာတိုင်းမလိုက်တော့အဲ့ဒီလိုဘုန်းကြီးတပါးဖြစ်သွားမှလည်းကြောက်တာဒီဘုန်းကြီးဒီလိုဘုန်းကြီးတပါးဖြစ်သွားဒီခေါင်းလေးပုံဆုံးမှအရင်လူထက်ကိုဆုတ်ဒါကြောင့်မဖြစ်ဘူးဒီကြောင့်ဓာမျိုးတွေချက်ချင်းပြန်တတ်မှရမယ်ဆိုတော့ဘုန်းဘုရားကိုယ်ပိုင်ပြတ်ထန်းစာနဲ့တကယ်အကျင့်တရားနဲ့ဝိပါကပေရီပါတွေနဲ့တသက်ရရပေါ့ပါဠိဆိုလေတကယ်ရေးတတ်မယ်တကယ်ပြောတတ်ရမယ်အဲ့လိုသင်လာတာသူဆိုတာအနေနဲ့အောင်မြင်လာနောက်နေ့ဆိုရင်တို့အတန်းနောက်ထပ်တန်းအတန်းကြည့်တော့လူမှုဒသနတွေပါတယ်လူမှုဒသနမှာအဲ့ဒီအလူမှုဒသနဆိုတဲ့ဘာသာမှာယောဂီတို့ဘာဖြစ်လာလဲယောဂီတို့ကိုရှက်ရှင်းဖြည့်ရှင်းပေးနိုင်တဲ့အိုင်ဒီယာကိုထည့်ပေးမှာအရှင်ဘုရားတပည့်တော်တက္ကမကြီးထိုက်ရိုက်လိုက်လို့ခေါင်းကွေးလာတဲ့ဘုရားတော်တက္ကကြီးလာရောက်လဲအဲ့ဒါကိုဘယ်လိုလဲဆိုတာကိုတခါလေးရှက်ရှင်းပြောနိုင်အောင်အဲ့လိုမျိုးပေါ့တကယ်အတွေ့ခေါ်အိုင်ဒီယာတွေအဲ့လိုထည့်ပေးနိုင်အောင်နောက်မြန်မာစာဆိုလဲတကယ်ဒီနေ့ဆိုရင်အရင်နေ့ကတော့မြန်မာစာရင်းနှီးစာရင်းနည်းတွေသင်တယ်ဒီနေ့ကျတော့ကဗျာရင်းနည်းဝတ္ထုရင်းနည်းဆောင်းပါးရင်းနည်းဝတ္ထုမှန်တော့မှငိုရအောင်ရင်းနည်းရည်ရအောင်ရင်းနည်းအဲ့ဒါတွေကစာသင်ဘုန်းကြီးဆိုတာသာသနာပြုသာသနာပြုဆိုတာစာရွက်နည်းလေးပြုပါတယ်နှုတ်နည်းလေးပြုပါဒီတိုင်းဆုံးစားပြီးအဲ့ဒီလိုမရဝိပဿနာလေးပြုကလေးတွေကိုလေးသင်ပြလူကြီးလေးသင်ပြစာလေးရေးပြီးတော့လက်လန်းမိတဲ့လောက်ဖြန့်ဝေအဲ့လိုပဲလုပ်အောင်
အဲ့လိုပဲလုပ်ပါဒါကြောင့်ယောဂီတို့တခါတခါယောဂာအတိုင်းယောဂာအတိုင်းလိုက်သွားရင်လည်းအလောက်ကမဖြစ်ဘူးဘုရားယောဂာအတိုင်းတဏှာကြီးပြောင်းဟိုနေရတယ်တို့ပြောတောင်းပြောခုမှပြည့်အယောဂာလိုက်ရမသက်တာတော်ကြစင်္ဂမဏိတရားဟောပြီးဆင်းသွားပြန်လို့လေဥစ္စာကြတရားမေးပြီးစင်္ဂမဏိဆင်းသွားတော့ဖြစ်အောင်မယ်ဒါကြတော့လူရင်းကတော့စင်္ဂမဏိပဲယခုတရားရဲ့တရားကိုပြောတာစင်္ဂမဏိတော့အတိုးပြောတောင်းပြောဆိုယောဂီလည်းပြောတယ်ကြည့်ရတရားဆိုအရင်မေးပြီးတော့ကိုလေးအဲ့လိုပဲတိုးပြောတောင်းပြောဆိုစိတ်ဝင်စားတယ်တိုးပြောတောင်းပြောဆိုအဲ့ဒီနေ့တရားကိုလမ်းဆန်းလို့တချို့ဘုန်းကြီးတွေကြတော့တက်လာတာနဲ့တရားကြီးပဲထိုင်ပြောတယ်အဲ့ဒီဘုန်းကြီးလာရင်လောကမျက်နှာတွေချင်းလာပြန်ပြီဒီဘုန်းကြီးကိုကိုတိုင်နဲ့တရားစခန်းအကျဉ်းချင်းမျိုးစုံဝယ်ဘူးတော့သိနေပြီလေအထာသိနေတချို့ဘုန်းကြီးဆိုမကြည့်ချင်းဒီဥစဉ်လာရင်တရားပဲထိုင်ပြောတာရည်စရာလည်းတခွမ်းမှမပြောတချို့ဥစဉ်လည်းကြတော့ရည်ရည်ချင်းချင်းပြုံးပြုံးချင်းချင်းနဲ့တရားလေးပြောလိုက်ဟောလေးပြောလိုက်ဒီလေးပြောလိုက်ဆိုတော့အစဉ်ကိုပြင်လို့ဒါကြောင့်ဒီကနေ့အဓိကယောဂီတို့ကိုပြောကျင်တာကသဘာဝတရားကိုသိချာလေးမြင်အောင်ကြည့်မယ်အဲ့ဒီရဲ့အနိစ္စဒုက္ခအနတ္တကိုကြည့်မယ်အဲ့ဒါလေးယောဂီတို့သိတဲ့တော့သိပြီးပြီဒါပေမဲ့ဘွားဖို့လို့သေးတယ်ဘွားဖို့လို့နေတာဒါဘုံဘုံတို့အပါဝင်ယောဂီတို့အပါဝင်ဘွားဖို့လို့နေတယ်အဲ့ဒါကိုဆက်လက်ပွားကြမယ်ပွားများရင်းနဲ့အလုံးသောယောဂီများသစ္စာတရားထူးများသိမြင်နိုင်ကြပါစေကုန်တည်းသာသာဂိုင်းအမြတ်ဝင်ကြမယ်အရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုပြုတ်ပြုတ်သမျှအားထုတ်သမျှမြတ်ဘာဂကိုတပည့်တော်တို့ဤမိဘဘောဘွားဆွေမျိုးတို့အားအမြတ်ဘေးဝေပါ၏နတ်ကောင်းတမျှနတ်ပေါင်းတို့အားအမြတ်ဘေးဝေပါ၏သာသနံတို့ကိုလောကကြီးကိုဆောင်းဆောင်နေကုံတော်နာနေဝတော်အားအမြဲပဲပါ၏ဟောတော်တရားမင်းနဲ့တကွာနာမင်းကြီးလေးဦးတော်အားအမြဲပဲဝေပါ၏31ဘုံကျင်လည်နေကြကုန်တော်တတဝါတော်အားအမြဲပဲဝေပါ၏အမြတ်ရကြသည်ဖြစ်ပါစေသာအရှင်ဖရာကုသောအမြတ်မုန်ကြပါကုန်လို့သာဓုသာဓုသာဓုကုသောအမြတ်အမြတ်အမြတ်ယူတော်မုန်ကြပါကုန်လို့သာဓုသာဓုသာဓုကုသောအမြတ်အမြတ်အမြတ်ဘုရားဘာကုန်လုံးသာဓုသာဓုသာဓုဆရာတော်ပြန်ကင်းပါစေစိတ်စင်ရဲ့ကင်းပါစေကိုယ်စင်ရဲ့ကင်းပါစေကိုယ်စိတ်နှဖျားဓမ္မချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝုန်းသာသနာဝုန်းလူစွာဆောင်ရည်ကင်းပါစေဆရာတော်သတ္တရာကျော်ရှိပါစေဆရာတော်သတ္တကျော်ရှိပါစေဆရာတော်သတ္တရာကျော်ရှိပါစေသာဓုသာဓုသာဓုအားဖြင့်